냇시 냐냐 위와진이 칸사하래 카 비디오 또 쿠오 똥라이바 아미 아요 찌린 세마 လူလူကောင်းဆောင်တောင်းဆန်းစုကြီးရဲ့ဂျွန်လ19ရက်နေ့မှာကြာရောက်မဲ့87ပြည့်မွေးနေ့အချိန်မှာဖြစ်ကျင်းပခဲ့တဲ့ဒီသစ်ပင်ဆိုင်ပွဲတော်ဟာကြီးမနိုင်မြို့နယ်တစ်ဖက်ကန်ကကြီးရွာပေါင်း12ရွာကိုဆက်သွယ်ပေးထားတဲ့ဖွံ့ဖြိုးရေးလမ်းမကြီးစိန်းလန်းစုဘီဘုတ်အတွက်အဓိကရည်ရွယ်ခဲ့တာဖြစ်ပါတယ်။တက်တန်း15နှစ်ရှိပြီဖြစ်ပေမဲ့ဒီကနေ့ချိန်ထိမြေသားလမ်းမဲရှိနေသေ
ပတ်ဝန်းကျင်ပေါ့စိမ့်လန်းဆိုပြီးပေါ့အဲ့ဒီအတွက်ကိုကျွန်တော်တို့ဒီဘက်ကြီးမြိုင်မြို့နယ်တော့ပါတယ်ဒီနောက်ဖက်ကမ်းမှာရှိတဲ့ရွာလမ်းမကြီးကိုအဓိကထားပြီးကျွန်တော်တို့စိုက်ပျိုးခြင်းဖြစ်ပါတယ်ဟုတ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့လွတ်တော်မှာလည်းတင်ပြမှုအစီအစဉ်ရှိပါတယ်ဒါကြောင့်ဒီလမ်းကြီးဖောက်ထားတာ15နှစ်လောက်ရှိသွားပြီအခုတည်းကညီသားလမ်းမှာပဲရှိသေးတယ်မိနစ်ကမှဒါကားသွားလို့ရအောင်ဆိုပြီးတော့ကျွန်တော်တို့နှစ်လမ်းသွားပုဂ္ဂတိလမ်းလေးပဲပေါ့ဒါပေမဲ့ဒီအဲ့ဒါလည်းဒီနေ့မှာတော်တော်များများပြည့်စည်နေပြီအဲ့ဒါကြောင့်ဒီနေ့မှာတော့ဒီလမ်းကိုဒီတဲ့ပူကြီးအစ်မြင့်တင်နိုင်ဖို့အတွက်အစိုးရဘက်မှအစီအစဉ်ရှိမရှိကျွန်တော်မေးမြန်းဖို့ရှိပါတယ်ကျွန်တော်ကလွတ်တော်ကိုယ်စားလှယ်တယောက်ဖြစ်နေတဲ့အတွက်ကြောင့်လွတ်တော်မှာအနေများတယ်ပေါ့လေအခုလွတ်တော်ပြည့်ရမှာဒါမြို့နယ်လူမှုဆောင်ဖွဲ့ရဲ့အစီအစဉ်မှုကိုကျွန်တော်တက်လာခြင်းဖြစ်ပါတယ်ဒီမှာလည်းရက်ကြီးလူမှုဆောင်ဖွဲ့ဝင်တွေရောပါတီဝင်တွေရောရက်ွက်တူရက်ွက်သားတွေရောနောက်အလူရှင်တွေပေါ့ကျွန်တော်မျိုးသားဒီမျိုးစဖွဲ့ကျွန်တော်ပူးပေါင်းဆောင်ရတဲ့အလူရှင်တွေအားလုံးတိုက်တိုက်ဝင်ဝင်နဲ့ဆောင်နေတာတွေ့ရတဲ့အတွက်ကြောင့်ကျွန်တော်ဒီခန်းတော်တက်ရောက်တာအမြဲတမ်းမှကြည်နဲ့ပီတိဖြစ်ရပါတယ်ဒီလို50တနေ့မြောက်အမေမွေးနေ့မှာကျွန်တော်ဒီမှာဒီဘက်အနောက်ဘက်ကျမ်းကိုလာပြီးတော့ကျွန်တော်ပြည်သူတွေနဲ့အတူတူသစ်ပင်ဆိုက်ရတဲ့အတွက်ဘုံယူပါတယ်အမေလည်းကျမ်းမာပြီးတော့ကျွန်တော်တို့ရဲ့နိုင်ငံတော်ကြီးကိုအသက်ရှူကျမ်းမာစွာနဲ့ဦးဆောင်နိုင်ပါစေလို့ကျွန်တော်ဆုတောင်းပါတယ်ခင်ဗျဟုတ်မြန်မာဒီမိုကရေစီခေါင်းဆောင်ရဲ့52နှစ်ပြည့်မွေးနေ့အချိန်မှာသစ်ပင်ဆိုက်ပွဲတော်ကိုကြီးမြတ်မြို့နယ်မျိုးသားဒီမိုကရေစီအဖွဲ့ချုပ်နဲ့စီပိုင်ဖောင်ဒေးရှင်းတို့ဦးဆောင်ကျင်းပတာဖြစ်ပြီးသစ်ပင်ပေါင်း900ကျော်စိုက်ပျိုးခဲ့ကြတာဖြစ်ပါတယ်။သစ်တော်ပြုံးနည်းမှုတွေကိုအပြင်းထန်ရင်ဆိုင်နေရတဲ့မြန်မာနိုင်ငံအတွက်တော့အခုလိုသစ်ပင်စိုက်ပွဲတော်တွေဟာတကယ်လိုအပ်နေတာလည်းဖြစ်ပါတယ်။ဒီဘက်ကတော့ဘယ်လိုလဲဆိုရန်ကုန်မြို့နယ်ကကတ်နေတယ်လေ။ဒီလိုင်းပြည်ကြီးချားနေပြီးတော့မှဟိုတိုးတက်ဖွံ့ဖြိုးမှုကဒီဘက်ကအားနည်းနေတယ်ပေါ့နော်။ဒါတော့ဒီဘက်ကလည်းအခုအယုံစိုက်ပြီးတော့လိုအပ်ချက်တွေလာကူညီပေးတယ်။အခုဆိုတော့သစ်ပင်စိုက်ပွဲဒါဒီဘက်မှာဆိုလို့ရှိရင်ဒီဗမာပြည်မှာတော့တက်တော်တွေတော်တော်များများမရှိတော့တဲ့အချိန်မှာသစ်ပင်စိုက်တဲ့ဒီ NDA မွေးနေ့မှာဒါအကောင်းဆုံးလုပ်ပဲလို့အခုယုံကြည်ရလေ။ဘာလို့လဲဆိုတော့တက်တော်တွေလည်းပြုံးထားပြီ။နော်မတရားပြုံးထားတဲ့အခါမှာဒီတစ်ပင်နဲ့ပြန်ဆိုင်ပေးတာဟာသဘာဝတော်ဝဲကျော်စေပြန်ထင်းသေးရရောက်တဲ့လူတွေအတွက်လည်းအများကြီးကောင်းဆုံးရှိတယ်ပေါ့နော်။အဲဒါကြောင့်အခုလိုဒီကိစ္စတွေဝင်ရောက်ပြီးတော့ပူပေါင်းဆောင်ရွက်ကူညီပေးရခြင်းဖြစ်ပါတယ်။